မိမနေပါကြောင့်ဟင်းမချက်တာလေအိမ်မှာချက်ဖို့ဟင်းဘာမှမရှိတာအားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုကတော့ဖုန်းကနေကတ်တွန်းဗီဒီယိုကိုဘယ်လိုလဲမလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့လိုဆိုရင်အရင်ဆုံးতুমিတို့ Play Store မှာတွားရမှာဖြစ်ပါတယ် Play Store မှာတွားမယ်ဒီ search bar မှာကျတော့လေ Karma Ton ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်ဒီအပေါ်ဆုံးမှာရှိတဲ့ app လေးကို install လုပ်ရမှာဖြစ်ပါတယ်တမီးကတော့ install လုပ်ပြီးပါပြီအဲ့လိုဆိုရင်ကဲဝင်ကြည့်ရအောင်ဒီလိုမျိုးပုံစံလေးလာပါတယ်ပြီးရင် let's start ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်ဒီမှာ okay ဆိုပြီးနှိပ်လိုက်ပါဒီမှာကျတော့သူကလူ၄ယောက်ကိုပေးထားပါတယ်ကိုကြိုက်တဲ့လူ၄ယောက်ကိုရွေးချယ်နိုင်ပါတယ်တင်ဆက်ပြီးတော့မှကတော့လူ၂ယောက်ပဲဖြစ်ပါတယ်အဲ့လိုဆိုတမီးကလူ၂ယောက်ကိုဖြုတ်မှာဖြစ်ပါတယ်လူ၂ယောက်ကိုဖြုတ်စဉ်ဒီဘီနာမှာပေါ့နော်လူပုံလေးရှိပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါဒီမှာ box လေးခုကြားရပါတယ်ကိုကြိုက်တဲ့ဟာကိုဖြတ်နိုင်ပါတယ်တမီးကတော့ဒီအောက်ဆိုကနံပါတ်၄ဆိုတဲ့ဟာကိုဖြတ်မှာဖြစ်ပါတယ်အဲ့ဒါကိုနှိပ်ပြီးကြတော့အပေါ်ဆုံးမှာ non ဆိုတာလေးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြုတ်သွားပါပြီပြီးနောက်တစ်ခုကတော့ယောက်ျားလေးကိုဖြုတ်မှာဖြစ်ပါတယ်ပြုတ်သွားပါပြီပြီးရင် okay နှိပ်လိုက်ပါသူတို့နှစ်ယောက်ကျန်တယ်တမီးကသူတို့နှစ်ယောက်ကိုရွာထဲမှာအလုပ်လုပ်တဲ့လူလို့ချင်တာဆိုတော့တမီးအဲ့လိုမျိုးပုံစံပြောင်းခြင်းခဏရနှိပ်တဲ့နေရာကိုပဲပြန်နှိပ်ပါပြီးရင်ဒီမှာပထမတစ်ယောက်ပေါ့နော်အဲ့တစ်ယောက်ကိုနှိပ်ပါပြီးနည်းနည်းအောက်ချပါဒီမှာအများကြီးရှိပါတယ် policeman ဘာညာလေးအများကြီးရှိပါတယ်ကိုကြိုက်တာရွေးချက်နိုင်ပါတယ်တမီးကတော့အခုဒါလေးရွေးလိုက်ပါတယ်ဒီ main ကလေးနေရာမှာလည်းတမီးဒါရွေးလိုက်ပါတယ်ပြီးရင် okay နှိပ်လိုက်ပါတယ်ရလာပါပြီတမီးကဒီ background မလို့ချင်ဘူး background ကိုပြောင်းချင်တယ်ဆိုရင်ဒီမှာ record ရဲ့ဘီနာမှာပေါ့နော်အမှbackground ပြောင်းလို့ရပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါဒီမှာ background 1ဆိုပြီးပေါ်နေပါတယ်အဲ့မှာတစ်ချက်နှိပ်လိုက်ရင်ဒီမှာသူပေးထားတာရှိပါတယ်အဲ့ဒါကိုကြိုက်တဲ့ background ကိုအလဲတကူပြောင်းနိုင်ပါတယ်တမင်အခုရွေးမှာ background 1ကိုရွေးမှာဖြစ်ပါတယ် background 1ကိုနှိပ်ပြီးကြတော့ okay နှိပ်လိုက်ပါတယ်ပြီးရင်ဒီကတော့တူတူနေရာကိုတက်နေရပြောင်းချင်နေဆိုရင်ဒီအောက်မှာပေါ့နော်အဝါရံ box ထဲမှာ move ဆိုပြီးထားပါတယ်အဲ့ဒါကိုနှိပ်ပြီးရွေးလို့ရပါတယ်ဟုတ်ပြီတမင်ကဒီဟာကိုဒီမှာထိုင်ခိုင်းမှဖြစ်ပါတယ်ဒီမှာသူမတက်ရက်နေတယ်ဆိုတော့သူ့အနေနဲ့ဒီမှာထားပြီးတော့ဒီအပေါ်မှာအပန်းရံ box ထဲမှာပေါ့နော်များလေးရှိပါတယ်အဲ့များကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီအပေါ်ဆုံးမှာပေါ့နော် move ဆိုတဲ့နေရာမှာပေါ့နော်တစ်ချက်နှိပ်လိုက်ပါဒီမှာအများကြီးရှိပါတယ်ကိုကြိုက်တာလောက်ခိုင်းလို့ရပါတယ်ပြေးတာတောက်တာစားတာအားလုံးရှိပါတယ်အခုတမီလောက်ခိုင်းမှာလက်ဖေးတောက်ရင်နဲ့ထိုင်နေဟာလောက်ခိုင်းမှာဆိုတော့ဒီမှာလက်ဖေးတောက်ရင်နဲ့ထိုင်နေဟာယူလိုက်ပါတယ်ပြီးရင် okay နှိပ်လိုက်ပါတယ်ပြီးရင်သူ့အမထိုင်ခေါ်မှာသွားထိုင်ခိုင်းပါတယ်သူကနည်းနည်းကြီးနေတော့တမီနည်းနည်းတင်းအောင်လုပ်မယ်သူ့ကိုဒီမှာ size ဆိုတာရှိပါတယ်အဲ့ဒါကိုနည်းနည်း short လုပ်ရပါတယ်ကိုကြိုက်တဲ့အရွယ် size ယူလို့ရပါတယ်ပြီးရင် okay နှိပ်လိုက်ပါဒါကိုဒီမှာထားလိုက်ပါ okayသူကတော့ဒီမှာပြတော့ပါပြီပြီးဒီ main ကလေးကိုကျတော့တမီးဘာလောက်ခိုင်းမလဲဆိုရင်ယောက်ျားလေးဖက်ကိုလမ်းလျှောက်ပြီးလာခိုင်းမှာဖြစ်ပါတယ်အဲ့လိုဆိုရင်တမီးကဒီတောက်ကနေလမ်းလျှောက်ခိုင်းမှာပါ main ကလေးကိုဖက်မျက်နှာလဲနေတော့တမီးတို့ကဒီဖက်ယောက်ျားလေးဖက်ကိုမျက်နှာလိုချင်နေဆိုရင်ဒီအပေါ်ဆုံးမှာအပန်းရောင်လေး box ထဲမှာအမှတစ်ချက်နှိပ်လိုက်ပါပြီးရင်ဒီဘီနာလေးမှာပေါ့နော်အစမ်းရောင် box ရှိတယ်အဲ့ဒါအမှန်ချစ်လုပ်ပြီးလိုက်ပါပြီးရင် okay နှိပ်လိုက်ပါသူကတော့ဒီဖက်ရွှေ့လာပါပြီသူ့ကိုဘာလုပ်ခိုင်းမလဲဆိုရင်လမ်းလျှောက်လာခိုင်းမှဖြစ်တဲ့အတွက်ဒီအပန်းရောက်နေရာပဲပြန်နှိပ်ပါပြီးတပေါ်ဆုံးမှာပေါ့နော် run ဆိုတာလေးရှိပါတယ်ဒီမှာrun ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်သူ့လည်းနည်းနည်းအရွယ်စားလျှော့မယ်ပြီးရင် okay နှိပ်လိုက်မယ်သူ့ကိုတမီးတို့ဒီနားကနေလမ်းလျှောက်လာခိုင်းမှဖြစ်ပါတယ်ဒီလောက်ပြီးပြီဆိုရင်တမီးတို့ချစ်ချင်တဲ့ပုံစံရပြီဆိုရင်ဒီပမာပြရအောင်ပါပေါ့နော် plus ဆိုတာရှိတယ်အဲ့ဒါကိုနှိပ်ပါဒီ main ကလေးကလမ်းလျှောက်လာမှဖြစ်တဲ့အတွက်နေရာနည်းနည်းရွှေ့ပါပြီးရင်ပြန် plus နှိပ်ပါနေရာရွှေ့ပေးပါပြန်နှိပ်ပါပြန်ရွှေ့ပါပြန်နှိပ်ပါပြန်ရွှေ့ပါ okay ပြီးရင် plus ကိုနှိပ်လိုက်ပါအဲ့လိုမျိုးပြီးသွားပြီဆိုရင်တမီးတို့အလောက်ကိုအရင်ဆုံး record လုပ်ရမှာဖြစ်ပါတယ်ဒီမှာပေါ့နော် record ဆိုပြီးပေးထားပါတယ်အဲ record ကိုနှိပ်လိုက်ပါအဲ့လိုဆိုရင်သူတို့တမီလို့လောက်ထားတဲ့အတိုင်းသူတို့လောက်သွားမှာဖြစ်ပါတယ်အခုတမီကတော့နှိပ်မပြတော့ပါဘူးတမီနှိပ်လိုက်အခုတမီ record လုပ်နေတဲ့ဗီဒီယိုကတော့ပြတ်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုး record လုပ်လို့ရပါတယ်ပြီးရင်ကိုလိုချင်တဲ့အထိရပြီဆိုရင်ဒီအောက်မှာပေါ့နော် cream dome ဆိုပြီးပေါ်နေပါတယ်အဲ့ဒါကိုနှိပ်လိုက်ပါအဲ့ဒါကိုနှိပ်လိုက်ရင် record လုပ်တဲ့ရက်သွားမှာဖြစ်ပါတယ်အမှ share ရဲ့ preview ရဲ့ cancel ဆိုပြီးရှိပါတယ်ပြန်ကြည့်ရှင်တော့ preview ကိုနှိပ်လိုက်ပါနော်မကြည့်ရှင်ဘူးဆိုရင် cancel ကိုနှိပ်လို့ရပါတယ်ပြီးရင် okay ဆိုတာလည်းဘီနာမှာပေါ်နေပါတယ်
okay ဆိုတာကိုနှိပ်လိုက်ပါပြီးရင်ဒီနေရာဝက်ပြန်လာမှာဖြစ်ပါတယ်အဲ့လိုပြီးပြီဆိုရင်ဒီအနောက်မှာပေါ့နော် minus ရှိပါတယ်အဲ့ minus ကိုတစ်ချက်ဖြုတ်ပေးပါပြီးပြီဒီဘီနာမှာပေါ့01ဖြစ်သွားပြီဆိုရင် okay ဖြစ်ပါပြီပြီးရင်ဒီ main ကလေးကသူ့နေရာရောက်ပြီမလားအဲ့လိုဆိုရင်တမီးတို့ကရက်မှာဖြစ်ပါတယ်အဲ့ဒါဆိုတော့ရက်ဖို့အတွက်လည်းခဏတော့တမီးတို့ပြောတဲ့အတိုင်းဒီအပန်းရောင်လေးကိုတစ်ချက်နှိပ်ရမှာပါနှိပ်ပြီးကြတော့ဒီမှာ run ဆိုပြီးထားပါတယ်အဲ့ run ရဲ့နေရာမှာတစ်ချက်နှိပ်ပြီးကြတော့ဒီမှာ indoor ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင်ဒီအမှ okay နှိပ်လိုက်ပါအဲ့လိုဆို main ကလေးကရက်တော့မှာဖြစ်ပါတယ်ပြီးရင်ယောက်ျားလေးကလက်ဖက်တောင်းနေတဲ့စကားပြောမှ main ကလေးကိုတစ်ခုခုမိမှဖြစ်ပါတယ်အဲ့လိုဆိုရင်ဒီယောက်ျားလေးရဲ့အပေါ်အပန်းရောင်ကမမြင်ရအောင်ဖြစ်နေတယ်အဲ့ဆိုရင်တမီးတို့ယောက်ျားလေးကိုနည်းနည်းနေရာရွှေ့မယ်ယောက်ျားလေးကိုရွှေ့ပြီးဆိုရင်အပန်းရောင်နှိပ်မယ်နှိပ်ပြီးဆိုရင်ဒီအပေါ်မှာတမီးတို့ပြောင်းတဲ့နေရာမှာပေါ့နော် move ဆိုတဲ့နေရာကိုတစ်ချက်နှိပ်မယ်ပြီးဒီအောက်မှာရှာလို့ရပါတယ်ဒီမှာတွေ့ပါပြီဒီမှာလက်ဖက်တောင်းနေတဲ့စကားပြောတာလေးဖြစ်တဲ့အတွက်အဲ့ဒါကိုနှိပ်မယ်ပြီးရင် okay ကိုနှိပ်မယ်ပြီးရင်ယောက်ျားလေးကိုသူ့နေရာမှာပဲပြန်ထားမယ်အဲ့လောက်ကိုလည်းပြန် record လုပ်လိုက်ပါယောက်ျားလေးပဲအထိစကားပြောတာကိုလို့ချင်တာပေါ့နော်အဲ့ဒီကို record လုပ်လို့ရပါတယ်ရပြီဆိုရင်ခဏရအတိုင်းပဲကိုဘလောက်လို့ချင်တော့အဲ့လောက်လုပ်ပြီးဆိုရင်ခဏရအတိုင်းပဲအောက်မှာ chromosome ဆိုတာလေးပေါ်ပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင် cancel share preview ဆိုပြီးပေါ်ပါတယ်အဲ့ဒါကိုကြိုက်တယ်လို့ရွေးချယ်လို့ရပါတယ်ပြီးရင်ဒီထစ်ပြီးဆိုရင်ယောက်ျားလေးကိုကားပြောတာရက်ခိုင်းမှဖြစ်ပါတယ်ယောက်ျားလေးကမေးပြီး main ကလေးအဖြစ်ဖြစ်မှဖြစ်ပါတယ်အဲ့ဒါကျတော့ယောက်ျားလေးကိုရက်ခိုင်းဖို့အတွက် move ကိုပြန်ရွှေ့ပါပန်းရောင်လေးကိုပြန်နှိပ်ပါပြီးတရားပေါ်မှာ move ဆိုတဲ့နေရာကိုတစ်ချက်နှိပ်ပါယောက်ျားလေးကလက်ဖက်ရည်ခွက်ကိုပဲပြန်ကင်မှဖြစ်ပါတယ်အဲ့ဒါရွေးပါပြီးရင် okay ကိုနှိပ်လိုက်ပါပြီးရင်သူ့ကိုဒီမှာပဲပြန်ထားပါပြီး main ကလေးကစကားပြောမှဖြစ်တဲ့အတွက်အဖြစ်ပြန်ဖြစ်မှဖြစ်တဲ့အတွက်ဒီအပန်းရောင်ကိုပြန်နှိပ်ပါပြီးရင်တရားပေါ်မှာ move ဆိုတဲ့နေရာကိုနှိပ်ပါပြီးရင်ဒီမှာ main ကလေးကစကားပဲပြောမှဆိုတော့ဒီမှာအောက်မှာနည်းနည်းချလိုက်ဒီမှာ talk ဆိုတာလေးရှိပါတယ်အဲ့ဒါကိုနှိပ်ပါပြီးရင် okay နှိပ်ပါဒီလောက်ပြီးပြီဆိုရင်တမီးတို့ပြာကိုလည်းပြန် record လုပ်ရမှာဖြစ်ပါတယ်အဲ့လိုဆို record ကိုနှိပ်လိုက်ပါကိုဘလောက်အရှိလို့ချင်တော့အဲ့လောက်အရှိယူပြီးဆိုရင်ခဏရပြောတဲ့အတိုင်းပဲဒီမှာ turn ကိုနှိပ်ပြီးကြတော့ cancel ကိုနှိပ်ပြီး okay နှိပ်လိုက်ပါအဲ့လောက်ပြီးပြီဆိုရင်တမီးတို့ဒီ video ဘယ်လို edit လုပ်ရမလဲဆိုတာကိုတင်ဆက်ပေးသွားပါမယ် Play Store မှာတော်ပြီးကြတော့ကိုအဆင်ပြေတဲ့ app ကို download လုပ်လိုက်ပါ video edit လုပ်ဖို့ဒီမှာ VN KitKat ရဲ့ KiMaster 3ခုရှိပါတယ်တမီးမှာတော့တမီးကတော့အခုKitKat ကိုအသုံးပြုသွားမှာဖြစ်ပါတယ်အဲ့လိုဆိုတမီး KitKat ကိုဝင်ကြည့်မယ်ပြီးရင်တမီးဒီမှာ new project ကိုယူလိုက်ပါတယ်ခဏတမီ record လုပ်တဲ့ video 3ခုကိုပေါ့နော်အစင်လိုက်ထည့်ပါတယ်ပြီးရင် add ကိုနှိပ်လိုက်တယ်ပြီးရင်ဒီမှာတမီလိုချင်တဲ့နေရာကနေစယူမယ်ဒီနားနေစယူမယ်ဆိုတော့တမီဒီမှာဖြတ်တဲ့ဟာကိုဖြတ်လိုက်မယ်ပြီးရင်ဒီအရှာဟာကို delete လုပ်မယ်သူလမ်းလျှောက်လာပြီးဒီမှာသူရောက်ပြီးဆိုတာနဲ့တမီကဖြတ်မယ်အနောက်ကဟာကိုပြီး delete လုပ်မယ်ပြီးရင်ကြလေးစပြီးစကားပြောပြီးပြီး main ကလေးစပြောမယ်ရပြီဒီလောက်ပဲလုပ်မယ်ပြီးရင် delete လုပ်မယ်ဒါတော့တမီတို့လိုချင်တဲ့နေရာပေါ့နော်တမီဘယ်နာနေဘယ်ထိပဲလိုချင်တော့အဲ့လောက်ပဲတမီဖြတ်ပြီးကြတော့ယူလိုက်ပါတယ်အခုတော့ဘယ်လိုမျိုးအတန်တွင်းမလဲဆိုတဲ့အကြောင်းနဲ့ပြောပြပါမယ်ဒီမှာယောက်ျားလေးစပြောတဲ့နေရာကနေတွင်းမှဖြစ်ပါတယ်အဲ့လိုဆိုဒီအမှာပေါ့နော် audioဆိုပြီးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါဒီဘေးမှာပေါ့နော် record ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါ okay တမီဒီမှာ record လုပ်ပြီးပြပေးမယ်နော် okay တမီဒီမှာ record ထည့်ပြီးတမီအတန်ထည့်ပြီးပါပြီဒီအတန်ဘယ်လိုသွားပြင်မလဲဆိုတဲ့အကြောင်းနဲ့ပြပေးပါမယ်ဒီအတန်တွင်းထားတဲ့ဟာကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီအောက်မှာပေါ့နော် voice effect ဆိုပြီးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင်ဒီမှာကိုကြိုက်တဲ့ဟာယူနိုင်ပါတယ်တမီတော့ဒီ dip ဆိုတဲ့ဟာနှိပ်ကြည့်မယ်ပြီးရင်တမီ okay နှိပ်လိုက်တဲ့အတန်အရန်တိုးနေတော့တမီနဲ့အတန်အနည်းလှုပ်လိုက်မယ်မိမနေပါကြဟိမချက်တာလေမင်းကလေးဟာတော့ပြင်မယ်မင်းကလေးဟာလည်းနည်းနည်းအတန်ချင်မယ်ပြီးရင်ဒီမှာသူ့ကိုလည်း effect နည်းနည်းထည့်မယ်အိမ်မှာချက်ဖို့ဟင်ဘာမှမအိမ်မှာချက်ဖို့ဟင်ဘာမှမရှိတာမဘာနော်ကိုကြိုက်တဲ့ effect ကိုယူလို့ရပါတယ်အိမ်မှာချက်ဖို့ဟင်ဘာမှမရှိတာအိမ်မှာချက်ဖို့ဟင်ဘာမှမရှိတာတမီးကတော့ဒီလောက်ပါပဲတမီးကတော့ပုံမြင်မလုပ်တတ်လို့တမီးကဒီလိုပဲလုပ်ပေးတာပါကဲကြည့်အောင်ဘယ်လိုမျိုးပုံစံဖြစ်လဲဆိုတာမိမနေပါကြဟိမချက်တာလေအိမ်မှာချက်ဖို့ဟင်ဘာမှမရှိတာဒီနေ့တင်ဆက်ပေးတဲ့ဗီဒီယိုကတော့ဒီလောက်ပါပဲနေတဲ့ဆိုရင်လည်း like comment share လုပ်ပေးပါဗီဒီယိုပြီးဆုံးအောင်ကြည့်ပေးတဲ့လူကြီးမင်းများအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်